ပကိုးရေဘေးကိုလာရောက်ကူညီနေတဲ့ပရိဒါအဖွဲ့ရင်းနဲ့လူမှုကွန်ရီအသင်းဝင်တွေကိုမြို့နယ်အုပ်ချုပ်ရေးဘက်ကခေါ်ယူစစ်ဆေးပြီးအချက်လက်တွေတောင်းခံနေတယ်လို့သိရှိရပါတယ်ဒီသတင်းကိုတော့ဝေဝေးပေးပို့ထားတာပါရှင်ဘုံမျိုးတမျိုးလုံးဒီပါရေးကြီးနေမြုံနေတဲ့အတွက်ဒေသခံလူမှုကွန်ရီအသင်းတွေနဲ့တခြားမျိုးကပရာဟိတအဖွဲ့တွေပါပူးပေါင်းပြီးကွန်ရီကစားရေးတွေလှုပ်ဆောင်နေတာဖြစ်ပ
တိပေးထားတယ်လို့မော်လမြိုင်မြို့ကလာရောက်ကူညီနေတဲ့ကူညီရေးအသင်းတစ်ခုရဲ့တာဝန်ရှိသူကပြောပါတယ်။အနာသိမ့်ပြီးတော့လှုပ်ထားရတဲ့အသင်းဝင်မပုံတင်ပြရတယ်အဲပြီးတော့အသင်းသားအီတွေ့ဘယ်လောက်လာတာလဲပြီးတော့ဘာတွေကူညီမှာလဲအဲလူနာတင်ရင်ဘယ်နှစည်းနဲ့လာတာလဲအဲအဲ့ဒါတွေမျိုးတွေပေါ့နော်အဲ့ဒါမျိုးတွေမီးတယ်ကျမတို့ဘက်ကလည်းသူတို့တောင်းတဲ့အဲအချက်လက်တွေကိုကုန်ပေးရတယ်အဲအဲ့ဒီနောက်ပိုင်းမှာဟိုကူညီရတဲ့အပိုင်းတွေပေါ့ကိုလှူဆောင်ခဲ့တဲ့အပိုင်းတွေအဲအဲ့ဒါမျိုးတွေလည်းပဲသူတို့ကိုတစ်ခုမကျန်ပြန်ပြီးတော့ကြောင်းကြပေးရတာပေါ့အာအလူလန်ကျောင်းမှာမှာထူကြတဲ့ဖြစ်စဉ်ပေါ့နော်ရှိခဲ့လို့ရှိရင်လည်းတွေ့ခဲ့တယ်အဲဆိုရင်လည်းပဲအမျိုးနယ်အုပ်ချုပ်ရေးမျိုးနယ်အုပ်ချုပ်ရေးနဲ့အဲဤတဲ့ဌာနကိုအကြောင်းကြားမယ်ဆိုပြီးတော့လေကျမတို့အာသူဆက်သွယ်ရမယ်ဖုန်းနံပါတ်တွေပါလေပေးလိုက်တယ်ပေါ့နော်လက်ရှိမှာဘကုမျိုးပေါ်နေရာတွေမှာတော့ရေပြန်ချနေပြီအနေမိုင်းနဲ့တချို့နေရာတော်တော်များများမှာရေကျန်နေသေးတဲ့အတွက်ရေပေးရှောင်းကယ်ဆယ်ရေးစခန်း30ကျော်ဖွင့်လှစ်ထားပြီးကယ်ဆယ်ရေးအသင်းတွေကဆက်လက်ကူညီလှူဆောင်နေကြတာပါထွေရုံကအချက်လက်တွေတောင်းခံတာမှာဒေတာခန်ပရိုက်တာအဖွဲ့တွေတော့မပါသေးဘူးလို့ဘကုမျိုးခန်ကုညီကြေးရေးအသင်းတစ်ခုရဲ့တာဝန်ရှိသူကပြောပါဗျ။နေကန်အသင်းတွေကတော့မစစ်ဘူးခင်ဗျာ။ဟိုကနေကန်အသင်းတွေဒီမှာကေသေးကြီးစခန်းဒီမှာအဝင်ထွက်ရှိတယ်ဆိုတော့လေသူတို့ကလည်းဒီကေသေးကြီးစခန်းဒီမှာအုပ်ချုပ်ရေးပိုင်းကလူတွေမိတက်ခဲ့ရောအကုန်ရှိပြီးသားဆိုတော့သူတို့တည်ပြီးသားနေကန်အသင်းတွေကိုအသင်းတစိတ်တွေလည်းပါတော့တခြားနေရလာတဲ့အသင်းတွေကိုတော့အကုန်စစ်တယ်တကယ်လို့စစ်စစ်မခံသူဘာညာဆိုရင်တော့သူတို့အဲ့လိုပြောရုံးခေါ်တယ်ရုံးမှာခေါ်ပြီးတော့သူတို့လိုအပ်တဲ့အချက်လက်တွေကိုအကုန်စစ်တယ်ဟောစစ်ပြီးကမှဟောသူတို့လုံးလို့ရတယ်ဆိုတဲ့ပုံစံမျိုးနဲ့တွားခိုင်းလာခိုင်းတာပေါ့တွားခိုင်းလာခိုင်းရင်လည်းဘယ်နေရဟိုတွားမှလည်းဘယ်လိုတွေတွားကူညီမှလည်းဆိုတာမျိုးတွေကကစားအကုန်မေးပါတယ်ခင်ဗျာအခုလိုမေးမြန်းတာတွေလှုပ်ဆောင်တာကစစ်ကောင်စီလက်ထက်မှာပုံမှန်သမယိုကျဖြစ်စဉ်လို့ဖြစ်နေပြီအထက်ကစီခိုင်းတဲ့အတိုင်းလှုပ်ဆောင်နေရတာဖြစ်တယ်လို့ကုညီကြေးကြီးအသင်းတွေကပြောပါတယ်ဘကိုးရီပြီးမှလည်းပရာဟိတအဖွဲ့တွေကိုခေါ်ယူပြီးအချက်လက်တွေတောင်းခံတာကအသင်းတွေစုစည်းမိမှဆိုလို့ခေါ်ယူမေးမြန်းတာဖြစ်တယ်လို့အာနာဒေမီနောက်အာနာရှင်ဆန့်ကျင်သူတွေကိုကျန်းမာရေးဆောင်ရှောက်မှုပေးခဲ့တယ်လို့ဆိုကအသင်းဖြတ်သိမ်းခံရလို့တင်းရှောင်နေရတဲ့ CDM ပရာဟိတသမားတယောက်ကပြောပါဗျာ။အဲ့တော့ဒါသူတို့လက်ထက်မှာတော့ဒီလိုပဲခေါ်ယူမေးမြန်းဆက်စည်းတာဘာညာရှိမှာပဲအခုညီပေးရလို့ပထမလေသူတို့အနေပြုဖို့ဟိုဒါအဲ့လိုအစုပ်ပဲကောင်းလာလို့ရှိရင်အနေရှိနိုင်လာရင်ဖြစ်မှာဆိုလို့ဒီကောင်းနေတာစစ်စစ်မြင်းမြတ်တဲ့သဘောပဲအော်တိုဘာလာရှိရနေကစတင်ပြီးတမျိုးလုံးရေကြီးနေမှုကြောင့်လျှက်စစ်မီးတွေလည်းမရသေးသလိုဖျောင်းနိုင်မိချစ်ဓမီများလည်းလိုအပ်နေရလို့သိရပါဗျ။စတေရနေ့မနက်ပိုင်းမှာတော့မြို့ပေါ်ရက်ွက်တွေမှာရေတပေခွဲဝင်းချင်ကျသွားပြီးဘကိုးတနက်ပင်ကားလမ်းမနီးကကြေးရွာတွေမှာတော့ဆယ်ရေလွတ်နေလို့ရေပြန်မကျသေးဘူးလို့သိရပါဗျ။စစ်ကောင်စီလက်အောက်ခံမိုးစလရဲ့အော်တိုဘာလာစတေရနေ့ထုတ်ပြန်ချက်မှာတော့ဘကိုးမြေဟာစောင်းတူမျိုးနဲ့ဘကိုးမျိုးမှာလက်ရှိရေမတ်အောင်ခုနှစ်ပေကနေ၈ပေအထိဆက်လက်ကြာဆင်းသွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ကျွန်မဝေပါ